အခုတစ်ခေါက်မှာတော့စောင်းမရှင်ဝင်လဲလဲဆိုရေးတာထားတယ်လောက်ဖော်ကံပြတွေကိုထုတ်ပြောမပြတဲ့နဲ့အရာများဆိုတဲ့ခေါင်းစဉ်နဲ့စောင်းမလေးတစ်ပုဒ်ကိုပြပြပေးကြပါတယ်ကိုယ့်ရဲ့အလုပ်ပတ်ဝန်းကျင်ကလည်းကိုယ့်ရဲ့လူမှုပတ်ဝန်းကျင်ပဲဖြစ်နိုင်ပါတယ်ဒါပေမဲ့အလောက်ကလောက်တကယ်ချင်းဆက်ဆံရေးကတကယ်ချင်းဆက်ဆံရေးပဲဆိုတာကိုသတိရတင်ပါတယ်ကိုယ့်ရဲ့လောက်ဖော်ကံ
ဖို့မမေ့ပါနဲ့နော်။နောက်ထပ်ဗီဒီယိုသစ်တွေတင်တိုင်းချက်ချင်းသိရအောင်လည်းဘေးနားအခောင်းလုံးလေးကိုနှိပ်ထားပေးဖို့မမေ့ပါနဲ့နော်။ကိုယ့်ရဲ့လောဖို့ကံပြတွေကိုထုတ်မပြောပြတဲ့အရာတွေတဲကမှနံပါတ်1ကတော့လစာနဲ့ပတ်သက်ပြီးတော့ပြပြတာ။အလောက်ခွင်မှာကိုယ့်ရဲ့လှုပ်ဖော်ကိုင်းမနဲ့ဘလောက်ပဲရှိနေပါစေကိုယ့်ရဲ့လစာဘလောက်ရတယ်ဆိုတာကိုထုတ်ပြောမပြသင့်ပါဘူးလစာနဲ့ပတ်သက်ပြီးမျှဝေတဲ့အမှားကိုမလုံးမပြပါစေနဲ့သင်ရဲ့လစာကသင်နဲ့ human resource ကြားမှာပဲရှိသင့်ပါတယ်လစာကိုဖွင့်ထုတ်ပြောကြတာက professional ကြားတဲ့အရာတွေကိုထိမ့်သိမ့်နိုင်စွမ်းမရှိဘူးဆိုတာညွှန်ပြနေတဲ့အပြင်လှုပ်ဖော်ကိုင်းမကြားမှာမလို့အဖဲနှိုင်းရှင်လာတာတွေပြဿနာတွေဖြစ်လာနိုင်ပါတယ်နံပါတ်2ကတော့ကျန်းမာရေးအခြေအနေကိုယ့်ရဲ့လှုပ်ဖော်ကိုင်းမတ်နဲ့ဘလောက်အဆင်ပြေနေပါစေကိုယ့်ရဲ့ကျန်းမာရေးအခြေအနေကိုသူတို့ကမပြောပြဘဲထိမ့်သိမ်းထားတင်ပါတယ်ဘယ်သူကမှကိုယ့်ရဲ့နာကျင်မှုကိုယ့်ရဲ့ကျန်းမာရေးအခြေအနေတွေကိုတကယ်ကြီးယူဆိုင်မှာမဟုတ်ပါဘူးကိုယ့်ရဲ့လှုပ်ဖော်ကိုင်းမတ်တွေအတွက်ကိုယ့်ရဲ့ကျန်းမာရေးပြဿနာကကိုယ့်ကိုခြုံချတဲ့ဝန်ထမ်းတစ်ယောက်ဖြစ်မြင်စေမှာဖြစ်ပါတယ်အဲ့ဒီအချက်ကြောင့်ပဲကိုကသူတို့အတွက်အဟန့်အတားဖြစ်လာနိုင်တယ်လို့နားလည်သွားနိုင်ပါတယ်နံပါတ်3ကတော့အလုံးနဲ့ပတ်သက်ပြီးတော့ညှဉ်းညူတာကိုကအလုံးဝင်တွေများတဲ့အကြောင်းစိတ်ဖိစီးမှုအကြောင်းကုမ္ပဏီအကြောင်းခဏခဏညှဉ်းညူနေမယ်ဆိုရင်အကူအညီဖြစ်မှာမဟုတ်ပါဘူးဒါကနေ့လယ်စာအတူသွားစားဖို့တော့မဖြစ်နိုင်တဲ့လူမျိုးအဖြစ်ကိုကိုမှတ်ယူသွားနိုင်ပါတယ်ကိုကကုမ္ပဏီစီးမင်းလုံထုံးလုံလီတွေကိုသဘောမတူဘူးဆိုရင်အဓိကကြတဲ့သူတွေကိုထုတ်ပြောလိုက်ပါကိုနဲ့အလုံးအတူတူလုပ်နေရတဲ့သူတွေကိုအလုံးနဲ့ပတ်သက်ပြီးညှဉ်းညူအပြစ်တင်တာတွေမပြောမိပါစေနဲ့နံပါတ်၄ကတော့ကိုရေးကိုတာလောက်ဖော်ကိုင်းမဲ့တချို့ကကိုရဲ့ကိုရေးကိုတာကိစ္စကိုအရေးကြီးစိတ်ဝင်စားနေမှာမဟုတ်ပါဘူးကိုနဲ့အတူတူအလုပ်လုပ်တဲ့လောက်ဖော်ကိုင်းမဲ့တွေကိုကိုရဲ့ကိုရေးကိုတာကိုထုတ်ပြောမပြပါနဲ့ကိုနဲ့အဆင်မပြေတဲ့တစ်ချိန်ချင်းကြာရင်ကိုရဲ့ကိုရေးကိုတာကိုသတင်းအချက်အလက်အနေနဲ့အခြားသူတွေကိုပြပြနေပါလိမ့်မယ်နံပါတ်၅ကတော့ဘဝနေထိုင်မှုပုံစံပြောင်းလဲတာလမ်းခွဲတာတချို့သူတွေကချစ်သူမိသားစုတွေနဲ့အဆင်ပြေရင်ဘဝကြီးကိုအဆင်ပြေပြေနဲ့ဖြတ်တန်းပြကြပါရစေ။ချစ်သူနဲ့လမ်းခွဲလိုက်ပြီးဆိုရင်တော့ကျမ်းမာရေးညီညွတ်စွာစားတောက်နေထိုင်တာတွေမရှိတော့ပါဘူး။ဒါတွေကကိုယ့်ရဲ့ကိုယ်ပိုင်ဘဝဆိုတာအမှတ်ရပါ။လှုပ်ဖော်ကိုင်းဘက်တွေတည်တည်နဲ့အရာမဟုတ်ဘူးဆိုတာကိုနားလည်ထားသင့်ပါရစေ။နံပါတ်6ကတော့လှုပ်ဖော်ကိုင်းဘက်တွေရဲ့မကောင်းတဲ့အမြင်တင်ကလှုပ်ဖော်ကိုင်းဘက်ရဲ့နေထိုင်မှုပုံစံကိုယ့်ရေကိုယ်သွေးနဲ့ပတ်သက်ပြီးမကြိုက်ဘူးဆိုရင်သူတို့နဲ့ထိတိုင်မတွေ့ပါနဲ့။ဒီလိုမလှုပ်ချင်ဘူးဆိုရင်လည်းအခြားသူတွေကိုအဲ့လိုလှုပ်ဖော်ကိုင်းဘက်တွေအကြောင်းမကောင်းပြောမိပါစေနဲ့။အလောက်ခွင်မှာအငင်းပွားဝေရာတွေမဖြစ်အောင်နေတင်ပါတယ်။နံပါတ်9ကတော့အတင်းအပြင်ကိုလှုပ်ဖို့ကိုင်းတဲ့ကိုအခြားသူအကြောင်းပြောပြလိုက်မယ်ဆိုရင်ကိုပြောတယ်ဆိုတာကိုအခြားသူတွေစီပုံကြားသွားနိုင်ပါတယ်။လှုပ်ဖို့ကိုင်းဘက်ကကိုနဲ့အတင်းအပြင်လာပြောရင်တော့အဲ့ဒီလူကကိုအကြောင်းကိုလည်းအခြားသူတွေနဲ့အတင်းအပြင်ပြောနေပါလိမ့်မယ်။အလောက်ခွင်မှာတက်နိုင်တဲ့ပြအတင်းအပြင်စကားတွေမပြောမိအောင်ရှောင်ကျဉ်တင်ပါတယ်။နံပါတ်၈ကတော့လူမှုကွန်ရက်ပရိုဖိုင်လူမှုကွန်ရက်အဖွဲ့အစည်းမှာတင်ပြောတဲ့အရာကလူချင်းတွေပြီးကိုပြောတဲ့အရာထက်ပိုပြီးအထူးခိုက်များနိုင်ပါတယ်။လူမှုကွန်ရက်အကောင့်မှာပေးတဲ့ comment တွေကိုလည်းလူပေါင်းစုံကမြင်တွေ့နိုင်ပါတယ်။ကိုယ့်ရဲ့လှုပ်ဖော်ကိုင်းဘက်တွေကိုကိုယ့်ရဲ့လူမှုကွန်ရက်အကောင့်နဲ့ profile မှာဘယ်လို comment တွေရတယ်ဘယ်လိုရှိတယ်ဆိုတဲ့အရေးမပါတဲ့အရာတွေကိုထုတ်မပြောပြသင့်ပါဘူးနော်။နောက်ဆုံးချက်လေးကတော့အလုတ်အားလည်းရဲ့အကြောင်းရုံးပိတ်ရက်အတွင်းမှာတင်ကောင်းကောင်းပြောခဲ့ရတာအရန်ကောင်းပေမဲ့တနင်္လာနေ့ရောက်ရင်အလုတ်ခွင်မှာကိုယ့်ရဲ့လှုပ်ဖော်ကိုင်းဘက်တွေကိုပိတ်ရက်မှာတင်ဘယ်လိုပြောခဲ့ရကြောင်းဘာတွေလုပ်ခဲ့ရကြောင်းတွေမပြောမိပါစေနဲ့ဒီအကြောင်းတွေကကိုယ့်ကို professional မဆန်စေဘူးဆိုတာကိုနားလည်ထားသင့်ပါတယ်အခုပြပြပေးသွားတဲ့အကြောင်းအရာလေးကတော့ကိုယ့်ရဲ့လှုပ်ဖော်ကိုင်းဘက်တွေကိုထုတ်မပြောပြတဲ့အရာတွေပဲဖြစ်ပါတယ်ကြည့်ရှုအားပေးနေကြတဲ့ပရိသတ်ကြီးအားလုံးကိုကျေးဇူးတင်ပါတယ်ရှင်